မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့မေလ10ရက်နေ့အသံလွှင့်အစီအစဉ်ကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါ။ဒီသတင်းတွေထဲမှာတော့ကရင်မျိုးသားအစည်းအရုံး KNU ဒူပလာရခရိုင်ထဲမေလ9ရက်နေ့ညနေကစစ်ကောင်စီရဲ့တိုက်ခိုက်ရေးလေရင်လာရောက်ဘုံကျေတိုက်ခိုက်ခဲ့တာကြောင့်တော်လှန်ရေးဘော်3ယောက်သေဆုံးခဲ့ပါတယ်။ကချင်ပြည်နယ်ဖက်ကတ်မှာတော့လူငယ်တွေပြစ်ဒဏ်ခံရမှုတွေဖြစ်နေပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်မှာမုံတိုင်းအတွက်ဘလို့ပြင်ဆင်မှုတွေလုပ်နေကြသလဲ။ Greenie ပြည်နယ်ဒီမော့ဆိုမျိုးနယ်မှာစစ်ရေးလှုပ်ရှားနေတဲ့ဂရင်းနီပြည်သူ့ကာကွယ်ရေးတပ် KPDF ဟာဂရင်းနီအမျိုးသားကာကွယ်ရေးတပ် KNDF တပ်ရင်းနဲ့ပူးပေါင်းလိုက်တဲ့အတွက်ဗာထူးခြားမှုတွေရှိလာမှလဲဆိုတာနဲ့ဂရင်းနီပြည်နယ်ဒီမော့ဆိုမြို့နယ်ရဲ့ရှေ့တန်းစစ်မျက်နှာပြင်တစ်ခုမှာတော့စစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဒီမော့ဆို PDF ကရဲဘော်တွေထိခိုက်သေးဆုံးဒဏ်ရာရတဲ့အကြောင်းသတင်းပေးပို့ချက်တွေကိုကြားကြားရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်သွားမှာပါရှင်။ KNU ကမြို့တာစီယုံဒူပလယာခံဝင်းရင်မြို့နယ်ဝပတဲကျေးရွာနီးမှာမေလ9ရက်နေ့ညအချိန်စစ်ကောင်စီတိုက်ခိုက်ရေးလေရင်ကလာရောက်ပုံကျဲတိုက်ခိုက်တဲ့အတွက်တော်လန်ရေးပူပေါင်းတပ်ဖွဲ့ဝင်3ဦးကြဆုံးသွားပြီး4ဦးထိခိုက်ဒဏ်ရာရှိသွားတယ်လို့သိရပါတယ်။မေလ9ရက်နေ့ည7:00ဝန်းကျင်အချိန်စစ်ကောင်စီကလေကြောင်းနဲ့ပေါင်900ပုံဒီနှလုံးလာရောက်ကျဲချခဲ့ပြီးကရင်မျိုးတာလူမျိုးရေးတပ်မတော် KNLA တပ်မဟာ6ပူးပေါင်းတပ်ဖွဲ့ဘက်ကထွန်းလင်းအောင်ဆွဲမှန်လင်းမှတ်ခင်တန်တာဆွေတို့ထိခိုက်ကြဆုံးပြီးအခြားရဲဘော်လေးဦးလည်းထိခိုက်ဒဏ်ရာရရှိသွားခဲ့တယ်လို့မေလ9ရက်နေ့မနေ့ကကြားဖြူစစ်ကြောင်းကထုတ်ပြန်ပါတယ်တိုက်ပွဲဖြစ်ပွားတာမရှိဘဲမေလ9ရက်နေ့နဲ့10ရက်နေ့တွေတုန်းကကြဆုံးရဲဘော်တွေအတူပါပို့နေချိန်စစ်ကောင် CMI-35 ရဟယင်ကလာရောက်ပုံကျဲပစ်ခတ်တဲ့အတွက်အရက်သားနော်တင်းညိုနော်စန္ဒာအေတို့ထမှန်ထိခိုက်တံရရှိပြီးနော်မရှင်းနဲ့နော်မှုနယ်ဖော်တို့နေမှာလဲမီးလောင်ပျက်စီးသွားတယ်လို့ဒေတာခန်တွေက KIC ကိုပြောပါတယ် KNU ဝင်းရင်မြို့နယ်ဘဲလမို့ချောင်းနှခွထာဖော်ထော့ဝါပတဲကျေးရွာနေစစ်ကောင်စီကလာရောက်ပုံကျဲတိုက်ခိုက်တဲ့အတွက်ဒေတာခန်800နီးပါးစစ်ပေးတင်းဆောင်နေကြပြီးတိုက်ခိုက်ရေးလင်တွေနဲ့နေရောညပါလာရောက်တိုက်ခိုက်တဲ့အတွက်ကနေ့အတိုင်းဒေတာခန်တွေနေရမပြန်နိုင်ကြသေးပါဘူးကချင်ပြည်နယ်ဖက်ကန့်ကြောက်စိမ့်တွင်းဒေသမှာတော့ဧပြီလနောက်ဆုံးအပတ်လောက်ကနေဒီမေလဒုတိယအပတ်အထိလမ်းပေါ်မှာပြစ်ဒဏ်ခံရတဲ့လူသတ်မှုတွေဇက်တိုက်ဆိုသလိုဖြစ်ပေါ်နေပါတယ်။မရှိကထောင်ရက်ကွက်မှာမေလ9ရက်နေ့မနက်6နာရီလောက်ကပြစ်ဒဏ်ခံထားတဲ့အမည်မသိအမျိုးသားတယောက်ရဲ့အလောင်းကိုတွေ့ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မေလ3ရက်နေ့တုန်းကလည်းတနက်ပြစ်ခတ်တံတွေကြားရပြီးတံတားပေါ်မှာတနက်တံရတွေနဲ့တေဆုံးနေတဲ့အမျိုးသား2ယောက်ရဲ့အလောင်းကိုတွေ့ရှိခဲ့တာဖြစ်တယ်လို့အနီးနားမှာရှိတဲ့ဒေသခံတွေရဲ့ပြောကြားချက်တွေကသိရပါတယ်။ဒါအပြင်မေလ5ရက်နေ့တုန်းကလည်းအေးမြတာယာရက်ကွက်မှာအသက်20ကျော်အရွယ်အမည်မသိအမျိုးသား2ယောက်တနက်တံရတွေနဲ့တေဆုံးနေခဲ့ပါတယ်။မရှိကထောင်ရက်ကွက်ကျိုးတရာထိတ်မှာတော့မေလ1ရက်နေ့တုန်းကလည်းမော်ဝမ်ရက်ကွက်မှာနေတဲ့ဦးအောင်ကျော်ဦးဆိုတဲ့သူပြစ်ဒဏ်ခံခဲ့ရပါတယ်။ဧပြီလ24ရက်နေ့တုန်းကလည်းမရှိကထောင်ရက်ကွက်က Happy KTB အရှိမ PDF 2ယောက်ကိုစစ်ကောင်စီတပ်ကလာရောက်ပစ်သက်သွားခဲ့ပါတယ်။ဒီလိုမျိုးအကြောင်းမဲ့လူသတ်မှုတွေဖြစ်ပေါ်နေတာဟာဧပြီလ23ရက်နေ့ညက Happy KTB မှာစစ်ကောင်စီရဲ့ဒုဗိုလ်မှူးအပါဝင်9ယောက်ကိုအမည်မသိလူတစုကနေလာရောက်ပစ်သက်သွားပြန်နောက်ပိုင်းအခုလိုအကြောင်းမဲ့လူသတ်မှုတွေဇက်တိုက်ဖြစ်ပေါ်လာနေတာဖြစ်ပါတယ်။တနင်္လာနေ့တိုင်းနေတိုင်းကြီးတနင်္လာနေ့မြို့နယ်လတာကြီးရွာနီးဘိတ်မောတောင်ကားလမ်းမှာထိုင်းနိုင်ငံကိုသွားမဲ့ခရီးတဲတင်ကားနှစ်စီးမိုင်းဆွဲတိုက်ခိုက်ခံရတာကြောင့်ရှစ်ပြောင်းလို့တမန်9ဦးတိုင်ရရှိသွားခဲ့တယ်လို့ဒေတာခဏ်ကပြောပါတယ်ပြီးခဲ့တဲ့မေလ9ရက်နေ့ညနေပိုင်းမှာဘိတ်ကနေမောတောင်ဘက်ကိုမောင်းနှင်လာတဲ့ရှစ်ပြောင်းလို့တမန်30ကျော်လိုက်ပါလာတဲ့မှန်လုံဘိတ်တလပတ်အုပ်ပြီးလာတဲ့ကားနှစ်စီးကိုတော်လန်ရင်အစုပူပေါင်းတပ်ဖွဲ့ဘက်ကစစ်ကောင်စီကားနဲ့မာယွန်ပစ်ခတ်မှုဖြစ်ပေါ်ခဲ့တာပါခရီးတဲကမာယွန်းမိုင်းဆွဲပစ်ခတ်ခဲ့တာကြောင့်ရင်မောင်းတဦးအပါဝင်အမျိုးသမီးတဦးအမျိုးသားလေးဦးထိမှန်တန်ရာရရှိသွားပါတယ်ခရီးတဲကကိုစစ်ကောင်စီကနဲ့မာယွန်းပစ်ခတ်မိတဲ့အတွက်အယန်းကိုစိတ်မကောင်းဖြစ်ရပြီးထိခိုက်နစ်နာသွားတဲ့ပြည်သူတွေကိုလည်းအနှွံ့ညွတ်တောင်းပန်တယ်လို့တနင်္လာနေ့မြို့နယ်ပကဖပြန်ကြားရေးတာဝန်ရှိသူကတာဝန်တိုင်းကိုပြောပါတယ်
စကိုင်းတိုင်းဒေသကြီးရေဦးမြို့နယ်မှာရှိတဲ့အထက်တန်းကျောင်းနှစ်ကျောင်းကိုစစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်မှုဇက်တိုက်လှုပ်ဆောင်နေတယ်လို့ People Defense Comrade ကပြောပါတယ်။စစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်ခဲ့တဲ့စတင်ကျောင်းနှစ်ကျောင်းမှာမေလ၄ရက်နေ့ကချမ်းသာကျေးရွာကအထက်တန်းကျောင်းတစ်ကျောင်းနဲ့မေလ၉ရက်နေ့ကထန်းတော်ကျေးရွာမှာရှိတဲ့အထက်တန်းကျောင်းတစ်ကျောင်းဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ရေဦးမြို့နယ်အနောက်ဘက်ချမ်းမှာတော့တိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲစစ်ကောင်စီတပ်ကစတင်ကျောင်းတွေကိုရဟတ်ရင်နဲ့ဘုံကျဲတိုက်ခိုက်မှုတွေလှုပ်ဆောင်နေတယ်လို့ People Defense Comrade ကတာဝန်ရှိသူတယောက်က KNG ကိုပြောပါတယ်။ဘုံကျဲတိုက်ခိုက်ခံခဲ့ရတဲ့အဲ့ဒီအထက်တန်းကျောင်းနှစ်ကျောင်းတည်းကချမ်းသာရွာကအထက်တန်းကျောင်းဟာဆိုရင်ကျောင်းပိတ်ထားရပြီးထန်းတော်ရွာအထက်တန်းကျောင်းကတော့မူဂျိုအတန်းတင်ကြားနေစေဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါရခိုင်ကိုဖြတ်ကျော်ဝင်ရောက်တိုက်ခိုက်မယ်လို့ခန့်မှန်းထားတဲ့အားကောင်းတဲ့မိုချာဆိုင်ကလုံးမုန်တိုင်းနဲ့ပတ်သက်ပြီးအရကပြည်သူအစိုးရနဲ့စစ်ကောင်စီတို့အပြိုင်အဆိုင်ကြိုတင်တတိပေးပြင်ဆင်တာမျိုးတွေလုပ်နေကြပါတယ်မြေပြင်အခြေအနေကိုတော့နရင်ဂျရာသတင်းဌာနအေးမြက်ခိုင်ကသတင်းပေးပို့ထားပါတယ်ဘင်္ဂလားပင်လယ်ော်ရှေ့တောင်ပိုင်းမှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ် depression ဟာအားကောင်းတဲ့မုန်တိုင်းငယ်အဖြစ်ကိုရောက်ရှိလာပြီးလိမ်ပေါ်ရောင်အဆင့်သတ်မှတ်ထားတယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားရေးမှူးဦးစီးဌာနကထုတ်ပြန်ထားပါတယ်။ဒီအတွက်ပေါတော်မြို့နယ်ကဒေသခံ300ကျော်ဟာမုန်တိုင်းရှောင်ဖို့အတွက်ကုန်မြင့်ပိုင်းကကြီးဝါတွေကိုတင်းချောင်းနေကြရပြီဖြစ်ပါတယ်။ရခိုင်ပြည်သူအစိုးရကတော့မြေပုံမြို့နယ်အတွင်းကကြီးဝါတရှုံမှာကြီးဝါအုပ်ချုပ်ရေးမှုကနေတဆင့်အကြောင်းကြားထားတယ်လို့ပြည်သူတွေကိုပြောင်းရွှေ့မှုတွေလှုပ်ဆောင်နေတယ်လို့ဆရာတော်တစ်ပါးကမိကြပါရယ်စစ်ကောင်စီအနေနဲ့ရခိုင်ပြည်အတွင်းမုန်တိုင်းအန္တရာယ်ကြားရောက်လာပါကကုညီကစီရေးတွေလှုပ်ဆောင်နိုင်ဖို့ကြိုတင်ပြင်ဆင်တာတွေလုပ်နေပြီလို့မြန်မာနိုင်ငံမိသားတပ်ဖွဲ့ကထုတ်ပြန်ပြောဆိုပါရယ်ဒါအပြင်ကြောက်ဖြူမြို့နယ်မှာလည်းမူရှာဆိုင်ကလုန်းမုန်တိုင်းကောက်ွယ်ဖို့အတွက်ကြိုတင်ပြင်ဆင်ထားတယ်လို့ကြောက်ဖြူမြို့နယ်အုပ်ချုပ်ရေးမှူးဦးမျိုးမင်းထွန်းကအခုလိုပြောပါရယ်စိတ်ချဆုံးနေရာတွေကိုအရင်ယူရတာပေါ့အခုလို့ရှိမှဆိုမှာပေါ့ချက်သူမျိုးပေါ်မှာဆိုရင်လူကြီးတွေဘယ်လောက်ရှိလဲဆင်းနေမှာဘယ်လောက်ရှိလဲဒီဘာတွေမှာဆိုတိရကျေပေါအောင်စုလိုက်လူဘယ်လောက်ရှိလဲအဲ့လူတွေကိုအရင်ဆုံးဒီလူနေရာတွေကိုဖီစကင်းလုံးဂျုံမဲ့နေရာကိုဘယ်နေရာတွေရှိတယ်ဒါမျိုးတွေနေရာကြီးအများကြီးပါပဲမိုရှာဆိုင်ကလုံးမုန်တိုင်းကောက်ွေပေါ်အတွက်စစ်တွေပူးတည်တာကြောက်ဖြူပေါက်တော်မှန်အောင်မြောက်ဦးရံမြေတန်တွေအဲ့နဲ့မောင်တော်မျိုးနေတွေမှာပြုတ်လုထားတယ်လို့သိရပါတယ်ကရနီပြည်နယ်ဒီမော့ဆိုမြို့နယ်မှာစစ်ရေးလှုပ်ရှားနေတဲ့ကရနီပြည်သူ့ကာကွယ်ရေးတပ်ကရနီ People Defense Force KPDF ဟာကရနီအမျိုးသားကာကွယ်ရေးတပ် KNDF တပ်ရင်း9ရဲ့တပ်ခွဲ6အဖြစ်တရားဝင်ပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့မေလ10ရက်နေ့ရက်စွဲနဲ့ KPDF နှစ်နှစ်ပြည့်တဲ့နေ့မှာထုတ်ပြန်လိုက်ပါတယ်ဒီလိုမျိုးပူးပေါင်းလိုက်တဲ့အတွက်ဘာတွေထူးခြားလာမှာလဲဆိုတာကိုတော့ကနရဝတီတိုင်းသတင်းဌာနကမော်လေးမြာကစုစည်းထားပါတယ် KPDF ကနေ KNDF ထဲတရားဝေကူးပြောင်းလိုက်တဲ့အပေါ် KNDF အသွေးမူတည်ဒီဒီကအခုလိုပြောပါတယ်ဟိုတော်ထုတ်ပြန်လိုက်တော့ရှင်းသွားတာနော်အတွေ့လည်းဟိုကောင်းတယ်လို့ပြောချင်တယ်နောက်တစ်ခုကဟိုနမဲတော့ဖြစ်တဲ့လည်းမဲလည်းတော်လိုက်ရတော့ဖြစ်တဲ့လည်းမရဘူးနော်ဆိုတော့ရှင်းရှင်းလေးလေးပြစ်သွားတယ်သူတို့စတိတော်ခဲ့ရလဲဒီမှာပြည့်ရမှာကိဗလေလဲဒီမှာပြည့်ပဲကိုခင်လေးနည်းနည်းလဲပုံမှာဟိုနမတစ်ခုတည်းရှိရှိလေးလေးနဲ့ဆက်လက်တက်ဖို့ဆိုတော့ပူကောင်းအောင်နော်သူတို့ဒီမှာပြည့်ပဲဒီလိုဒီစစ်စီးတဲ့နဲ့လောက်ရှာတက်ဖို့ဝင်လာလဲပူအားရှိတော့ဘူးခင်လေးအတွက်လဲပူအားရှိတယ်သူတို့အတွက်လဲရှင်နေဖြစ်သွားတော့မှာကျွန်တော်တော့ဟိုဖဲဟုတ်ပဲဒီဖွယ်ထဲပါနော်ဒီစီတနေဘလို့တိုက်ပွဲဝင်နိုင်မယ်ဆိုရပဲကိုအားပေးချင်တော့နမင်းများတိုင်းတိုင်းမှာအရာမရှိဘူးစူစီတိုက်ပွဲဝင်နိုင်လည်းမအောင်မြင်နိုင်လည်းတော့ဆိုတော့အဲ့လိုဒီပုံမအားကောင်းအောင်နော်ဘယ်မှာစူစီနဲ့တိုက်ပွဲဝင်နိုင်အောင်ဒီလိုစေသာဆောင်ပြလိုက်ရလို့ပဲစားတော့ဒါအားပေးတယ် KPDF အဖွဲ့အမိကိုရက်ဆိုင်ပြီး KNDF အနေနဲ့
တော်လိုင်းရဲ့အာဏာရှင်စနစ်ဆုံးခန်းတဲ့တိုင်ဆက်လက်တိုက်ပွဲဝင်သွားမယ်လို့ KPDF ကဆိုပါတယ်။ KPDF ကတော့2022ခုနှစ်အောက်တိုဘာလကတည်းက KNDF နဲ့အတူစစ်ရေးလှုပ်ရှားနေတာတွေရှိနေတာဖြစ်ပါတယ်။လက်ရှိမှာတော့တရားဝင်ပူးပေါင်းပြီးစစ်ရေးအမိတ်တစ်ခုတည်းအောင်မှနဲ့တော်လိုင်းရင်ကိုပုံမှန်ထိရောက်ဖို့အတွက်ဖြစ်တယ်လို့ KPDF တာဝန်ရှိသူတို့ကပြောပါတယ်။အဲစစ်မှုရှင်မှာပြည်အတိုင်းပဲနေစစ်ကောင်စီတပ်တွေရအောင်မှာချင်းရောက်ကွန်မန်တယောက်တစ်ခုတည်းသူအမိန်ဆိုတာကိုပြီးနေအမိန်ဒီစနစ်ကတစ်ခုတည်းနဲ့တင်ချစစ်မှုရတွားနေချင်းမှာကျွန်တော်တို့ကအခွင့်အရေးအများကြီးကွဲထွက်နေချင်းကကျွန်တော်တို့ကအားနဲ့ချက်ဖြစ်လာနိုင်ရပါတော့အဲ့တော့အကုန်လုံးကတခုတစီတည်းနဲ့တခုတစီတည်းနဲ့တွားတာကောင်းနိုင်မယ်ပြီးတော့အခုကျွန်တော်တို့မှမဟုတ်ဘူးပေါ့နော်တခြားအခုကွဲပြားနေရတခြားဖိနေလေးဒီအကုန်လုံးကလည်းကျွန်တော်တို့လိုမျိုးဖိတ်ရှိနိုင်ရတော့အခုကောင်းတယ်ပေါ့ဗျာကျွန်တော်တို့ဒီအကုန်လုံးတခုတစီတည်းတွားပြီးတော့မှကျောင်းကွန်မန့်ခုတည်းလှုပ်လှုပ်ဆောင်ပုံတစ်ခုတည်းနဲ့တွားရင်တော့ကျွန်တော်တို့အတွက်အများကြီးရှိခိုင်းပါလေရေပေါ်အတွက်ပိုအကျိုးရှိမယ်လို့ကျွန်တော်မြင်ပါတယ်။ဒီတော့ net output လည်းပိုပြီးစကူနိုင်လိမ့်မယ်လို့ထင်ပါတယ်ကြ။ KPDF အမီနာမကိုအသုံးမပြုတော့ဘဲ KPDF Facebook page ကိုလည်း top page တစ်ခုအဖြစ်ပြောင်းလဲသွားဖို့စီစီထားတယ်လို့သူကဆက်ပြောပါတယ်။ဘက်တစိတ်တွေစစ်ရေးလှုပ်ရှားမှုတွေအကုန်လုံး KNDF လက်အောက်မှာသာတည်ရှိတော့မှဖြစ်ပါတယ်။ KNDF တရင်နဲ့ပြန်ကြားရေးတာဝန်ရှိသူတို့ကအခုလိုပြောပါတယ်။အခုကတော့သူတို့ဒီပြန်ဒီရအနေနဲ့ပတ်သက်မှရည်တည်သွားမယ်ဆိုတော့ပို့ပြီးတော့ကောင်းသွားတော့ဘောနော်ပို့လဲကောင်းတယ်ပြီးတော့ YouTube ကလည်းဒါသူတို့ကျွန်တော်တို့အဓိကတော်လိုင်းရင်းမှာကဒီပတ်တဇိတ်တွေဟောဘောနော်အလန့်ကွဲပြားမှုတွေကအရင်ရောယဉ်ကြည့်ပါဆိုတော့လိုင်းရင်းမှာကအားလုံးပူပေါင်းဆောင်ရွက်နိုင်ဖို့ပဲလိုအပ်တော့ဆိုတော့ဒါမှမဟုတ်ဒီခင်ဒီရရဲ့တယင်တင်ရဲ့ခွဲတစ်ခုအနေနဲ့ပတ်သက်မှတော့KPDF ဟာလူအား၁၁ယောက်နဲ့စတင်ဖွဲ့စည်းခဲ့တာဖြစ်ပြီးလက်ရှိမှာဆိုရင်လူအား၁၀၀ခန့်ရှိတယ်လို့ KPDF တာဝန်ရှိသူတို့ကပြောပါတယ်။ KPDF စတင်တည်ထောင်ချိန်ကစပြီးယနေ့ချိန်ထိတိုက်ပွဲပေါင်း150ကျော်ကိုဆင်နွှဲခဲ့တယ်လို့တပ်ဖွဲ့ရဲဘော်၅ဦးကြာဆုံးခဲ့ပါတယ်။ဂရီနီပြည်နယ်ဒီမော့ဆိုမြို့နယ်ရဲ့ရှေ့တန်းစစ်မျက်နှာပြင်တစ်ခုမှာတော့စစ်ကောင်စီတပ်တွေရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဒီမော့ဆို PDF ကရဲဘော်တွေထိခိုက်ဒဏ်ရာရရှိခဲ့ကြတဲ့အပြင်ကြာဆုံးမှုတွေရှိခဲ့ပါတယ်။မြေပြင်ကအခြေအနေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါတယ်။ဒီမော့ဆိုမြို့နယ်ရဲ့ရှေ့တန်းစစ်မျက်နှာတနေရာမှာစစ်ကောင်စီတပ်တွေရဲ့လက်နက်ကြီးနဲ့ပစ်ခတ်တာတွေကြောင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ DMO PDF ကရဲဘော်တွေထိခိုက်ဒဏ်ရာရတာမျိုးတွေရှိတဲ့အပြင်ကြာဆုံးမှုတွေလည်းရှိတယ်လို့အဖွဲ့ပြန်ကြားရေးတာဝန်ရှိသူတယောက်ကပြောပါတယ်။ကျွန်တော်တို့အပြန်လန်ပြစ်ခတ်တာတော့မရှိဘူး။ကျွန်တော်တို့လောက်ချစ်ကြောင်းမဲ့ရန်သူနဲ့ဟိုမျက်နှာကိစ္စံဖြစ်သွေးတိုက်တာတော့မဟုတ်ဘူးနော်။ကျွန်တော်တို့စစ်ကြောင်းသူတို့ပိန်းနဲ့ drone နဲ့ထောက်ပြီးတော့လမ်းပြတယ်လို့ကျွန်တော်တို့အဲ့လိုပဲယူဆရတယ်။အပြာလမ်းပြခတာတော့တိုက်ပွဲဖြစ်တာတော့မရှိဘူးပြ။အဲ့တော့ကျွန်တော်တို့ဒီစစ်ကြောင်းပေါ့နော်လှုပ်ရှားကြည့်ကြောင်းပေါ့လှုပ်ရှားကြည့်ကြောင်းကိုကျွန်တော်တို့လက်နဲ့ကြည့်နေဟိုလမ်းပြီးတော့ထုအဲ့ကျွန်တော်တို့ထိခိုက်သွားတာပေါ့နော်ထိခိုက်ချဆုံးသွားတာပေါ့။အဲ့ဒီ PDF ရဲ့ပေါ်ဟာမေလ9ရက်နေ့မနက်10:00ခွဲအချိန်လောက်ကအစအုံတစ်ခုရဲ့နဘေးမှာကန့်နေချိန်စစ်ကောင်စီရဲ့လက်နဲ့ကြည့်နေပြစ်ခတ်မှုကြောင့်ပွဲချင်းပြီးကြဆုံခဲ့တာဖြစ်ပါတယ်။သူကြဆုံခဲ့တဲ့အပြင်တခြားရဲ့ပေါ်9ယောက်လည်းမစိုးရင်ရတဲ့ဒဏ်ရာရခဲ့သေးတယ်လို့ဒီမော့ဆို PDF ရဲ့ပြန်ကြားရေးတာဝန်ခံကဆက်ပြောပါရယ်။ရေပေါ်တော့ကျွန်တော်တချို့လည်းဒဏ်ရာရတာရှိတယ်လေ။ဒါပေမဲ့တအားစုမစိုးရင်ရမနပုံပဲ့ဒဏ်ရာလောက်ပဲရတယ်။သူကြောက်တယ်ပဲဥစားမျိုးနော်။သူတော့ pressing ပြီးပေါ့ကျွန်တော်တို့စီရင်လဲစီရင်ပြောတော့နော်ကျွန်တော်တို့စီကူစားမှုလည်းမစီလို့ရဘူးပေါ့နော်။သူကချစ်ချစ်ချင်းနဲ့စက်ဆုံးသွားတယ်ကြ။စက်ဆုံးသွားတဲ့ရေပေါ်ဟာ DMOL PDF ရဲ့တက်ရင်တက်ခွဲကအသက်20အရွယ်ရေပေါ်ငယ်လေးဖြစ်ပြီးတက်ရင်မှတာဝန်ထမ်းဆောင်နေတာတစ်နှစ်ကျော်လောက်ရှိပြီလို့ဆိုပါတယ် DMO PDF တက်ရင်နေနဲ့အရင်ကစစ်ကောင်စီတက်တွေနဲ့ထိတွေ့တိုက်ပွဲတွေထဲရဲဘော်တွေအများကြီးကြဆုံခဲ့ပြီပေမဲ့လည်းအခုလိုစစ်ကောင်စီဘက်ကတစ်ဖက်သက်ပြစ်ခတ်မှုကြောင့်ကြဆုံရတာဟာပထမဆုံးအကြိမ်ဖြစ်တယ်လို့ဆိုပါတယ် DMO PDF တက်ရင်ကအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာန MOD ဒါရိုက်လက်အောက်ခံတက်ရင်ဖြစ်ပြီးပြီးခဲ့တဲ့2022ခုနှစ်အတွင်းလေပိုင်းတိုင်းဒီမော့ဆို113ညနေတက်ရင်ကိုမွေးထုတ်ပေးနိုင်ခဲ့ပါတယ်။ဧပြီလ28ရက်နေ့ညကလည်းအလဲပိုင်းတိုင်းဒီမော့ဆို113ညနေတက်ရင်ရဲ့တက်စကန်တနေရာကိုစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုလုပ်ခဲ့တာကြောင့်ရဲဘော်မျိုးမြင့်မြတ်ပွဲချင်းပြီးကြဆုံခဲ့ပြီးနောက်ထပ်အမျိုးသမီးရဲဘော်နှစ်ယောက်လည်းဒဏ်ရာရခဲ့တယ်လို့တာဝန်ရှိသူတွေကပြောပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။